မင်္ဂလာပါ iTeachICT ရနေကြိုဆိုပါတယ်အခုဗီဒီယိုမှာတော့ Microsoft Word ကိုအသုံးပြုပုံကိုပြောပြသွားမှာဖြစ်ပါတယ်ဆိုတော့ Microsoft Word ကိုဖွင့်လိုက်ပါ Word ဆိုပြီးတော့ရိုင်းလိုက်ပင် Okay Microsoft Word ဒီကျေကတော့ Microsoft Word ကို 2019 ကိုအသုံးပြုပြီးတော့လုပ်ပြသွားမှာပဲဖြစ်ပါတယ်အဲအားလုံးမိတို့ကကြတော့ Microsoft Word မှာ ပါဘောเนาะအဲ2019ကတော့နောက်ဆုံးအခုကျလောက်ပြတာနောက်ဆုံးဗာရှင်းနဲ့လောက်ပြမှာပေါ့เนาะ2019ကိုမဟုတ်ဘူး2016တို့2014တို့အဲဒီထက်နိမ့်တဲ့ဗာရှင်းနေနေဆိုရင်လည်းအတူတူပဲလိုင်းလုံးလို့ရတယ်နည်းနည်းပဲกว่ามาပေါ့เนาะအကုန်လုံးတူတူပါပဲဆိုတော့ဟုတ်ပြီဒီမှာစပြီးတော့ဖွင့်လိုက်ပြီဒါ ရှိတဲ့နေရာပဲရှိရပါတော့เนาะမရှိတဲ့နေရာဆိုမရှိဒီမှာဆိုရင် editing group ဆိုမှာရေเนาะမရှိဘူး lunch box မရှိဘူး okay ရမယ်เนาะဆိုတော့ဒါကဒီမှာရှိတဲ့ tab ဒီအကြောင်းကိုပြောပြပြီးသွားတာပဲဖြစ်ပါတယ် so ဟုတ်ပြီဆက်စချင်း ဒီမှာပြီးရင်ချက်ဒီမှာပြောတာ home tab insert tab design tab ဒီအလိုမျိုးရရှိမယ်အဲ့မှာ find tab ကိုတစ်ချက်နှိပ်လိုက်မယ် find tab ကိုနှိပ်လိုက်တဲ့အခါမှာဆိုရင်ဒီမှာကြာလာပြီပေါ့နော်ဒါဆိုရင် home ကတော့ကျွန်တော်ဖွင့်ဝင်ဒီမှာမြင်ရတဲ့ပုံစံရှိမယ်ဒါတွေကခုနကတော့ blank document ဒီဘက်ကတော့ templates တွေပေါ့နော်အရင်သင်သုံးတဲ့ templates တွေဒီမှာ recent ဒါတွေချက်သုံးထားပူးတဲ့ဟာတွေကလက်ရှိသုံးထားတဲ့ဟာတွေဆိုရင်တို့ကဒီမှာလာပြပေးရယ် recent မှာပြပေးရယ်ပေါ့နော် pin ပေါ့ pin ဆိုတာကတော့ကိုကနောက်ရက်လဲသုံးကျင်တဲ့ဒီ file ကိုပဲနောက်ရက်လဲသုံးကျင်နေဆိုရင်ဒီ file ကိုဒီမှာ pin လေးလောက်ထားလိုက်တယ်ဆိုရင်သူကမပြောက်သွားအောင်က pin တွေ
ဒီမှာရှိတဲ့navigation ပေါ့เนาะဒီမှာဝတ်မှာရှိတဲ့အကြောင်းအရာလေးကိုမိတ်ဆက်ပြီးသွားတာပဲဖြစ်ပါတယ်ဆိုတော့ဒီ video ကတော့ဒီလောက်ပါပဲ now video မှာအဲတွေ့ပါမယ်